ကျွန်တော်များသိပါတယ်ကျွန်တော်ကိုယ်တိုင်ရေးကျွန်တော်ကိုယ်တိုင်ဆိုတာကလည်းအပေါ်တိုင်းပေါက်မနေဘူးလေနော်ကျွန်တော်အများအပြားကျွန်တော်ရေးပေးတဲ့သူတွေလည်းပေါက်တာပဲလေနော်ဟိုကျွန်တော်အခုဆိုကျွန်တော်တို့ဘလို့ကာကြီးလုံးနေဆောင်ကိုတို့မမေသမီးမမေသမီးရဲ့ချစ်သူကမမေသမတ်တို့အဲချို့အများကြီးရှိပါသေးတယ်ကျွန်တော်ဟာတနေ့တော့လက်ထပ်ပြန်လိုလိုက်မှလာပြောတာအများကြီးရှိတယ်ဒါကျွန်တော်အတွေ့ထဲမှာပေါ်လို့ပေါ့နော်ဟိုချမ်းလေးသချင်းလေးချမ်းလေးသချင်းဆိုလို့ရှိရင်ဒီကတော့ချစ်လိုက်ရသေးဖွဲရသာတောင်းအောင်ခွဲဆိုအဲ့လိုမျိုးတွေပြီးရင်ဘကွက်ကြားနဲ့ပါပြန်တယ်ဆိုကျွန်တော်ရေးပေးတာတွေပေါက်တာရှိပါတယ်ကိုရင်းမကိုဆိုတာပေါက်တယ်ဆိုတာကတော့အဲ့တော့အပေါ်ရောက်ကြည့်ပြီးတော့ပဲကျွန်တော်တယောက်တည်းကြည့်ပြီးတော့ဝေဖန်တယ်လို့ပဲထင်ပါတယ်ထွင်စုကိုသိရဆိုတာဒါဘလိုဘာဆိုတဲ့ကောင်မလေးဆိုပြီးသိရများတယ်အဲ့လိုဆိုတော့အဲ့ဒီပုံမှာသင်သွားရဆိုသူ့ကိုမြင်မှုသလိုပဲပေါ့နော်သူ့ပြောသူ့ဒီမှာလည်းမြင်မှုသလိုပဲထွင်စုလေးလို့ပြောရင်အင်းနေနေမဲ့ဟယ်လိုဘာကိုကိုရေဆိုတဲ့ကောင်မလေးဆိုတော့မှဩသူ့ဆိုအဲ့လိုမျိုးပြန်ရတယ်အဲ့လိုလေးမှာကျောင်းယောက်ကဒီပေါ့နော်ဆွေနန်းနဲ့အတူတူပေါ့နော်ဒီတချင်းလေးဖန်ပြီးဖြစ်ပါတယ်ဒီတချင်းလေးမှာလည်းတော့မလေးရှင်စုကပေါ့နော်သူကဟိုသူ့ကောင်လေးကိုပေါ့နော်ဒီဟိုဘယ်လိုပြောမလဲရွှေပြည်နန်းနဲ့မှသူပြန်ချစ်မယ်ပေါ့နော်သူအဲ့လိုမျိုးဒီပူစားတယ်တနခါမှပူစားဘာကြောင့်သူကောင်မလေးကသူပါလေးမှာဘာလို့မွေးနေရလဲကောင်လေးကပေါ့နော်အဲ့လိုလေးတွေပေါ့ဟိုတောင်းတရားအပြန်အလှန်လေးတွေဖန်တီးထားပါတယ်ပြီးတော့ဒီကျွန်တော်တို့ဟိုဘယ်လိုပြောမလဲဟိုတခါမှမြင်ဘူးတယ်ပေါ့နော်ပုံစံလေးပေါ့တောင်း MTV ကိုလည်းဒီရိုက်ထားတဲ့ခါမှလည်းစတူဒီယိုတွေပါဆွဲပြီးတော့ဒီတဲ့ကြာပါတော့ပြင်ဆင်ထားပါတယ်လို့ဟုတ်သူကတော့မက်ဒီတာလုပ်ထားပါတယ်ကျွန်တော်တသကီယူပါလို့ဒီရွှေပြည်နန်းကုမ္ပဏီကကမ်းလှမ်းမှုနဲ့ပေါ့နော်ခွေးမျိုးစုတို့နဲ့အခုလိုမျိုးလေးအဲရွှေပြည်နန်းကျောင်းရတဲ့သချင်းလေးဖန်တီးဖြစ်ပါတယ်ရှင်အမှန်တည်းဟောစားအဲ့နေဘူးထဲမှာနေဘူးထဲမှာလားမင်းနဲ့နေဘူးထဲမှာနောက်ကထမှန်သိမ်းမနိုင်တဲ့ခါကြောလေအနောက်အဲ့ရှေကြီးကိုမမကြီးပြရတော့အဲ့အဲ့အမှန်တရားပါမိတ်အမှဒဘုံလုံးစာကိုကျွန်တော်တို့က MTV ရိုက်ပိုက်တာပေါ့နော်ရွှေပြည်နန်းကျောင်းရကိုပဲဒဘုံလုံးပေါ့ကျွန်တော်သချင်းတာမထွက်နေကြပုံစံနဲ့လုပ်လိုက်တာအဆင်တချင်းလေးပေါ့နော်ကျွန်တော်တို့လက်ရှိပုံလေးတော့တင်ထားပါတယ်အာ3လပိုင်းအကုန်လောက်ပေါ့အဲ့လောက်သွားထားတင်ထားတာပါတယ်တွဲဆိုတာတက်ကိုဟိုမြတ်တအောင်ပေါ့နော်2ယောက်တွဲထွက်လိုက်အများကြီးတော့2ယောက်တွဲထွက်နေတော့မရဘူးလေကျွန်တော်တယောက်တွဲထွက်လိုက်သူတယောက်တွဲထွက်လိုက်ပြီးရင်2ယောက်တွဲပြန်ထွက်လိုက်အဲ့လိုမျိုးပေါ့အဲ့လိုမျိုးတော့ဟိုဘယ်လိုပြောမလဲမြတ်တအောင်ပေါ့နော်အဲ့လိုမျိုးဖြန်းနေပြီပါလက်ရှိမှာသူက2ယောက်ကျွေးထွက်တာကျွေးထွက်တာဆိုတော့ကျွန်တော်2ယောက်ဆိုလို့ရှိရင်လက်ရှိ3ဘုတ်ရှိပြီပေါ့3ဘုတ်လောက်ရှိပြီအာအဲ့လိုမှမကျွန်တော်တက်ကတော့အဲ့လိုမဟုတ်ဘူးပဲမတိုင်တော့မဟုတ်တော့သူ့တက်ကတော့ဟုတ်တယ်ပေါ့နော်သူပြီးတော့ကျွန်တော်တော့အိုက်ခံစားချက်ကတော့သိနေပြီဆိုတော့ तू ကတော့အရန်ပြောတာသူဆိုမြိုက်တွေပါကြားအဲ့လိုပြောပဲနင်တချင်းလေးပေါက်သွားပြီလို့ပြောလဲပြောလဲအဲ့လိုပထမဆုံးထွက်တဲ့တချင်းမှာအဲ့လိုချလာတယ်အဲ့လိုစဖြစ်သွားရင်ဆိုတော့အဲ့လိုမျိုးကျင်းနေတာပေါ့နော်အတိုင်းမသိကိုမမျောလင်းထားရရလေးဖြစ်လာရင်ဆိုတော့လေဝမ်းသာပီတိဖြစ်ပါတယ်ဟုတ်တယ်အဲ့လိုတချို့ចောင်းកောက်ပွဲလည်းတွေ့တယ်ခလေးလေးကလည်းတွေ့တယ်အမျိုးမျိုးပေါ့နော်ဟာတိုက်လို့တာလည်းတွေ့တယ်ဆိုတော့ကျွန်တော်အတန်ဖြောက်လိုက်ပြီးတော့အဲ့ကျွန်တော်တို့ဖုန်းပြောနေဆိုအာသူဟာတွေပါလိုက်လို့တာတော့ music တွေပါနေလားအဲ့လိုအဲ့လိုမျိုးရင်ဆိုနောက်ခံသူကသူအတန်အနေနဲ့လေသူကကျားကြီးကရည်နေရကိုလို့ဆောင်ခဲ့ပုံစံအဲ့လိုမျိုးရေးအဲ့လိုမျိုးဖြစ်နေတာပါလားအဲ့လိုရှိတော့ရည်နေရထွင်စုကိုသိရဆိုတာဘလိုဘဆိုတဲ့ကောင်မလေးဆိုပြီးသိရများတယ်အဲ့လိုဆိုတော့အဲ့ဒီပုံမှာသူပြောချင်တယ်သူကမြင်မှုသလိုပဲပေါ့နော်သူပြောသူဒီကောင်မလေးကမြင်မှုသလိုပဲထွင်စုလေးလို့ပြောရင်အင်းနေနေမဲ့ဟယ်လိုဘကိုကိုရေဆိုတဲ့ကောင်မလေးဆိုတော့ဩသူဆိုအဲ့လိုမျိုးပြန်ကြားများတယ်အဲ့လိုအဲ့တော့တချင်းရလဲကျွန်တော်တို့ဒီ hello ဘာပုံစံအဲ့လိုပေါ့နော်ကိုကိုဟိုပုံစံမျိုးမဟုတ်ပင်မဲ့အဲကျွန်တော် K-pop ဘက်ကိုပေါ့နော်လုံးဝအဲလှုပ်ထားပါတယ်ပြီးတော့သူဘက်ကလုံးဝဒီသူနဲ့သူ့ပုံစံလေးနဲ့မထင်ရတဲ့ပုံစံလေးတွေလုံးဝအဲကြမ်းတဲ့ပုံစံမျိုးလေးတွေလည်းဖန်တီးထားပါသေးတယ်နောက်အများကြီးရှိပါသေးတယ်ဟုတ်အစင်ရတော့ K-pop ပုံစံမျိုးပေါ့ဟုတ်ကျွန်တော်များသိပါတယ်ကျွန်တော်ကိုယ်တိုင်ရေးကျွန်တော်ကိုယ်တိုင်ဆိုတာကလည်းအပေါ်တိုင်းပေါက်မနေဘူးလေနော်ကျွန်တော်အများအပြားကျွန်တော်ရေးပေးတဲ့သူတွေလည်းပေါက်တာပဲလေနော်ဟိုကျွန်တော်အခုဆိုကျွန်တော်တို့ဘလို့ကာကြီးလုံးနေဆောင်ကိုတို့မမေသမီးရဲ့ချစ်သူကမမေသမတ်တို့အဲချို့အများကြီးရှိပါသေးတယ်ကျွန်တော်ဟာတနေ့တော့လက်ထပ်ပြန်လိုလိုက်မှလာပြောတာအများကြီးရှိတယ်ဒါကျွန်တော်အတွေ့ထဲမှာပေါ်လို့ပေါ့နော်ဟိုချမ်းလေးသချင်းလေးချမ်းလေးသချင်းဆိုလို့ရှိရင်ဒီကတော့ချစ်လိုက်ရသေးဖွဲရသာတောင်းအောင်ခွဲဆိုအဲ့လိုမျိုးတွေပြီးရင်ဘကွက်ကြားနဲ့ပါပြန်တယ်ဆိုကျွန်တော်ရေးပေးတာတွေပေါက်တာရှိပါတယ်ကိုရင်းမကိုဆိုတာပေါက်တယ်ဆိုတာကတော့သူတို့အပေါ်ရောက်ကြည့်ပြီးတော့ပဲကျွန်တော်တယောက်တည်းကြည့်ပြီးတော့ဝေဖန်တယ်လို့ပဲထင်ပါတယ်တနေ့ကြော်ပြီပေါ့တနေ့ကြော်ပါဟုတ်တယ်တနေ့ကြော်ပြီတနေ့ကြော်ပြီကျွန်တော်တို့ဟိုခိုက်သချင်းစားထွက်ခရေရစားခင်တာပေါ့နော်အခုဆိုလို့ရှိရင်တနေ့ကြော်ပါပြီသူက19ဆိုတော့ကျွန်တော်29ထဲမှာဆိုတော့9နှစ်လောက်လောက်ပါ9နှစ်လောက်ပါသူကသူကကလေးလေးလားလောင်းပါဘာကလေးလေးအာပြီပြီဆိုသူစိတ်ဆိုးပြီဆိုရှူတင်မှာစိတ်ဆိုးပြီဆိုကျွန်တော်ဟောက်လိုက်လို့ပြောမိလိုက်စိတ်ဆိုးပြီဆိုအာကလေးလိုပဲအဲဖုန်တော့ထဲမှာအခုသွားကုန်သွားတယ်အပြင်ဖုန်းလေးလွတ်ပြလို့လွတ်ပြအဲ့လိုမျိုးဖြစ်ပုံလားအပြင်ကျွန်တော်ကလည်းအဲ့လိုမျိုးအလုပ်လုပ်နေတဲ့ချိန်ဆိုလို့ရှိရင်အဟိုဝေးဒီဝေးအဲ့လိုမျိုးဟိုဝေးဒီဝေးဆိုတာတော့မဟုတ်တော့သူတို့စကားပြောနေရတယ်ပြီးရင်အချိန်နောက်ကြအောင်လို့ဆိုတော့ကျွန်တော်တို့ကအများအပြားဒီမှာတရက်ထဲနဲ့အပြီးရရအများကြီးလေ music video ပါအဲ့ဆိုတော့ကျွန်တော်မှအချိန်နဲ့လောလောဆိုတော့ကျွန်တော်ကလောတယ်ပေါ့နော်လောအဲသူတို့ကအချို့ဆိုအဲ့လိုဘယ်လိုပြောမလဲဟိုအယူတွေကမှခဏခဏကာရီတာတွေမှားတာမျိုးပါလို့ဆိုလို့ဆိုကျွန်တော်ထအော်ပြောအဲ့လိုမျိုးမှတ်တရားများရှိသူစိုးပေါ်စိုးတယ်
တော့ငိုဖို့ဆိုရင်ဒီမှာဥမာမောင်ရဲ့နင်းမြမှာဆိုမငိုလို့လည်းမငိုငိုအောင်လုပ်ပေးပါလေဆိုတော့ထပြီးဝူဝါဝူဝါထလုပ်လိုက်တာချက်ချင်းတန်းငိုရောချက်ပါဘူးချက်မချက်ပါဘူးဘာလို့ချက်အောင်တော့ပြင်ပြီးသားပဲအန်ဒီကသူ့ပြောပြသားတွေဟိုဘာလို့အလုံးနဲ့ပတ်သက်ရင်တော့ပြောပါမယ်လို့ပြောပြသားတွေနော်အဲ့လိုစိတ်ဆိုးလို့လည်းမရဘူးလေနော်အကိုမလုံးနိုင်တဲ့ပုံမှာမူတည်ပြီးတော့ကိုကလည်းကိုမကြင်မနဲ့ဖြစ်ရောလွှဲရင်သူ့လည်းစိတ်ဆိုးလို့မရဘူးလို့အကိုကိုပဲအပြည့်တင်ပြီးပြီးရင်လည်းဘာမှမဟုတ်အောင်မနှမပြန်တက်သွားကြတယ်ဟုတ်တယ်တဲ့အကြောင်းရတယ်ဟာလေသိမှာပါသူ့ဖန်တွေကအဲ့လိုအများကြီးတိလောက်ပါတယ်ကွန်မြူနတီတွေကြောင်းမတိပဲတော့မရှိတော့ပါအဲအဲအဲ့လိုမျိုးဟီဟီရည်နေတာဆိုအဲ live for ကစေးထိုးတယ်ကျွန်တော်တခါကျရင်လှုပ်လိုက်ပါတော့အပြင်ပါတော့ရေမချိုးရရက်တည်းရှိရပါတော့အားရအားထောက်အော်ရရေမချိုးဘူးဆိုရှူတင်မှာ live back on အဲ့လိုမျိုး studio မှာဆိုလို့ရှိရင် studio မှာဆိုတော့အဲ့လိုအင်းကနာအငြိမနေဘူးသူများရညောင်းလို့ studio ကနေထွက်လာလို့ရှိရင်လေထိုင်ရတာနဲ့ပြရေးတော့သူ့မှာလေထွက်လာကိုကြီးကဖြစ်တယ်ငါဖြစ်တယ်ဘီအကုန်လျှောက်ပြောပြီးအဲ့လိုမျိုးလေ live ကနော်အငြိမနေဘူးတောက်ချက်ခါကျအဲ့လိုစေးထိုးရရပါရှိရအဲ့လို